မင်္ဂလာပါရှင်2024ခုနှစ်စက်တင်ဘာလ4ရက်နေ့ရက်နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်မကတော့မှုမှုပါရှင်စစ်ကောင်စီရဲ့အကြမ်းဖက်အဖွဲ့ကြီးညာချက်ဒီစိတ်ဖောက်ပြန်နေသူတွေရဲ့သူရဲဘောကြောင့်လည်းလုံရဲလို့အေအေဘက်ကတုတ်ပြန်ပြောဆိုထားပါတယ်အရှိပိုင်းတိုင်းစစ်ဌာနချုပ်ကိုအကြမ်းဖက်စစ်ကောင်ဆောင်ကိုယ်တိုင်သွားပြီးနယ်မြေတည်ငြိမ်ရေးစစ်ဆေးတယ်လို့ဆိုပါတယ်ပောက်ကောင်ကတနက်ကင်ဆောင်ထားတဲ့ရက်ကြီးအုပ်ချုပ်ရေးမှုနဲ့ဇနီးပြစ်တက်ခံရပါတယ်စစ်ကောင်းဆောင်တွေဟာသူတို့ကြီးငရဲမသွားပဲပြည်သူတွေကိုပါငရဲအထိခေါ်ဆောင်ရလုပ်နေပြီးစစ်တပ်ရဲ့စင်စင်တုံတရားမဲ့တဲ့လောက်ရတိုင်းကိုဖြိုဖျက်ဖို့ NUG ယာယီသမရကညွှန်ကြားလိုက်ပါတယ်ကြုံပြောမှာတလအတွင်းလူ60ဖမ်းဆီးခံရတယ်လို့သိရပါတယ်ရှင်ဒီသတင်းတွေနဲ့အတူဒီကနေ့နေ့လည်ခင်းရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ရခိုင်တပ်တော် AA အပါအဝင်မြောက်ပိုင်းညီနောင်မဟာမိတ်၃ဘွဲ့ကိုစစ်ကောင်စီကအကြမ်းဖက်အဖွဲ့အဖြစ်ကြီးညာခြင်းသည်ယုံကြည်ချက်ပြောက်ဆုံးပြီးစိတ်ဖောက်ပြန်နေသူတွေရဲ့သူရဲဘောကြောင့်လည်းလုံရဲလို့ AA ပြောခွင့်ရဥခိုင်တုခါကတုတ်ပြန်ပြောဆိုထားပါတယ်စက်တင်ဘာ၂ရက်နေ့မှာစစ်ကောင်စီသည်တတုံညာနှစ်ခွန်စစ်စင်ရေးဆင်နွှဲနေတဲ့မြောက်ပိုင်းညီနောင်မဟာမိတ်သုံးဘွဲ့ဖြစ်တဲ့တအန်းတက် TNN ကိုကန့်တက် MMDA နဲ့ရခိုင်တက်တော် AA တို့ကိုစံဖတ်အုပ်စုအဖြစ်သတ်မှတ်လိုက်ကြောင်းထုတ်ပြန်ကြေညာခဲ့ပါတယ်ရှင်အဆိုပါကြေညာချက်နဲ့ပတ်သက်ပြီးဥခိုင်ဒုက္ခကချက်ပါအတိုင်းထုတ်ပြန်ပြောဆိုခဲ့ခြင်းဖြစ်ပြီးနောက်တစ်ချက်ကတော့အစံဖတ်စစ်ကောင်စီဟာသူတို့ကိုယ်တိုင်အစံဖတ်အဖွဲ့လို့ကြေညာလိုက်တဲ့မွတ်စလင်အစံဖတ်အဖွဲ့တွေနဲ့ပေါင်းပြီးဒေသခံရခိုင်ပြည်သူတွေကိုနေ့စဉ်နေ့တိုင်းအကြမ်းဖက်နေတာကိုဖုံးကွယ်ဖို့အခုလိုကြေညာတာလည်းဖြစ်နိုင်ပါတယ်။တေချာတာကတော့ဘသူကအကြမ်းဖက်တမားစစ်စစ်လဲဆိုတာမြန်မာတပီလုံးသိတယ်လို့ဥခိုင်ဒုက္ခကပြောဆိုထားပါတယ်။အာရခတက်တော် AA ကိုစစ်ကောင်စီက2021ခုနှစ်စစ်အာဏာသိမ်းမှုဖြစ်ပြီးတလအကြာမှာအကြမ်းဖက်အဖွဲ့အဖြစ်တတ်မှတ်မှုကိုရုပ်သိမ်းဖို့ကယခု3နှစ်အကြာတွင်အကြမ်းဖက်အဖွဲ့အဖြစ်ပြန်လည်တက်မှတ်ကြောင်းထုတ်ပြန်ကြေညာခဲ့ခြင်းဖြစ်ပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မြမစစ်ကောင်းဆောင်မင်းအောင်လှိုင်ဟာတောင်ကြီးမြို့မှာအခြေစိုက်တဲ့အရှိပိုင်းတိုင်းစစ်ဌာနချုပ်ရပခါကိုမနစ်တုံးကတွားရောက်ခဲ့ပြီးနယ်မြေတည်ငြိမ်ရေးဆောင်ရွက်ထားတာကိုစစ်ဆေးခဲ့တယ်လို့စစ်ကောင်းစီကသတင်းထုတ်ပြန်ထားပါတယ်။စစ်ကောင်းဆောင်ရဲ့ရပခါခရီးစဉ်အတွင်းမှာရေတက်နဲ့လေတက်စစ်ဦးစီးချုပ်တွေလည်းလိုက်ပါခဲ့ရတယ်လို့ဆိုပါတယ်။စစ်ကောင်းဆောင်ကတော့လုံခြုံရေးနဲ့ပတ်သက်တဲ့သတင်းတွေအဆက်မပြတ်ရအောင်သတင်းရယူဖို့အပြင်ပအိုးပြည်သူစစ်ဟာစစ်တပ်နဲ့အတူလုံခြုံရေးဆောင်ရွက်နေတယ်ဆိုတဲ့အချက်ကိုလည်းသူ့ရဲ့ခရီးစဉ်တွင်မှထည့်သွင်းပြောဆိုထားပါတယ်။ဒါအပြင်ဒီခရီးစဉ်မတိုင်ခင်စက်တင်ဘာလ၂ရက်နေ့တုန်းကစစ်ကောင်းစီကမြောက်ပိုင်းညီနောင်မဟာမိတ်သုံးဘွဲ့ဖြစ်တဲ့ကိုကန့်တက် MMDA တအန်းတက် TNN နေနဲ့အာရခတတော် AA တို့ကိုအကြမ်းဖက်အဖွဲ့တွေဖြစ်ကြီးညာခဲ့တာကိုရည်ညွှန်းပြီးအဲ့ဒီအဖွဲ့တွေနဲ့ဆက်နွယ်နေသူတွေဟာအကြမ်းဖက်အားပေးနေသူတွေလို့ဆိုပြီးရပါခါကိုရောက်ချိန်ထည့်ပြောခဲ့ပါတယ်စစ်ကောင်စီဥက္ကဋ္ဌတောင်ကြီးကိုရောက်နေတဲ့အချိန်တောင်ကြီးမြို့မှာလုံခြုံရေးအထူးတင်းကျပ်တယ်လို့မြို့ကန်တွေကပြောပါတယ်ဆက်လက်ပြီးပဲခူးတိုင်းအနောက်ခြံပောက်ကောင်မြို့နယ်တွေကစစ်ကောင်စီခန့်အပ်ရက်ကြီးအုပ်ချုပ်ရေးမှုနဲ့ဇနီးကိုတနက်နဲ့ပြစ်တက်ခဲ့တယ်လို့ရွှေတောင်ပကဖအဖွဲ့ဝင်တဦးစီကသိရပါဗျ။တေဆုံးသူတွေမှာပောက်ကောင်မြို့နယ်ရွှေတောင်ငွေတောင်ကျေးရွာအုပ်စုဘော်ရာကျေးရွာနေအုပ်ချုပ်ရေးမှူးကိုခင်မောင်ဝင်းနဲ့ဇနီးဖြစ်သူတို့ဖြစ်ပြီးစက်တင်ဘာ၂ရက်နေ့မွန်းလဲ၂နာရီခန့်ကပြီးတောင်ငူလန်းရဲကင်းအနီးမှာຫນွေဦးရောင်ကြီးစစ်စင်ရေးအဖြစ်တနက်နဲ့၁၈ချက်ပြစ်တက်ခဲ့တာလို့သိရပါဗျ။ခင်မောင်ဝင်းတို့လင်မယားဟာဆိုင်ကယ်နဲ့သွားနေတာကိုပြစ်ခဲ့တာလင်ရောမယားရောပွဲချင်းပြီးတည်သွားတာတနက်နဲ့ပြစ်တဲ့နေရာကရဲကင်းနဲ့အရန်နီးနေတော့လက်နက်ကိုတေချာမရှာခဲ့ရဘူးလို့ရွှေတောင်ကြီးရွာပကဖအဖွဲ့ဝင်တို့ကပြောထားပါတယ်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့အကြမ်းဖက်စစ်ကောင်းဆောင်များကသူတို့ကြီးငရဲမသွားပဲပြည်သူလူထုကိုပါငရဲအထိခေါ်ဆောင်ရန်လှုပ်ဆောင်နေကြ၍စစ်တပ်ရဲ့စင်ကျင်တုံတရားမဲ့တဲ့လောက်ရတိုင်းကိုဖြိုဖျက်နိုင်ဖို့အထူးလိုအပ်ကြောင်းအမျိုးသားညီညွတ်ရေးအစိုးရ NUG ယာယီသမရဒူဝါလက်ရှိလာကညွန်ကြားပြောဆိုထားပါတယ်အမျိုးသားညီညွတ်ရေးအစိုးရအဖွဲ့အစည်းအဝေးမှာယာယီသမရကအခုလိုပြောဆိုလိုက်တာပါစံဖတ်စစ်ကောင်စီက
1962ခုနှစ်စစ်အာဏာသိမ်းပြီးအချိန်ကစပြီးပြည်သူတွေကိုပြည်သူနဲ့တိုက်ပေးတဲ့ပြည်သူ့စစ်မဟာဗျူဟာကိုကြဲကြဲပြက်ပြက်အကောင့်ထဲပေါ်ခဲ့ကြတာလည်းဖြစ်ပါတယ်။ပြည်သူလူထုရဲ့အသက်ကိုစတဲ့ပြီးသူတို့ရဲ့အာဏာတည်မြဲရေးအတွက်စ조사နေကြောင်းပြည်သူ့စစ်အဖွဲ့တွေကိုထက်မှန်တိုးချဲ့조사နေခြင်းကထင်ရှားတဲ့တပ်တည်ဖြစ်ကြောင်းယာယီသမရကပြောဆိုပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့အေယာဝတီတိုင်းကြုံပျော်မြို့နယ်ထဲမှာအော့ဖ်ကလာတလအတွင်ဒေသခံတွေနဲ့ရခိုင်ပြည်နယ်ကစစ်ဘေးတန်းရှောင်သူအမျိုးသား60ခန့်ကိုစစ်ကောင်စီကဧည့်သည်ရင်အကြောင်းပြချက်နဲ့ဖမ်းဆီးခဲ့တယ်လို့ဒေသခံတွေကစက်တင်ဘာလ3ရက်နေ့မှာပြောဆိုထားပါတယ်။အသက်18နှစ်ကနေအသက်40အရွယ်ရှိတဲ့စစ်ဘေးတန်းရှောင်လာသူတွေနဲ့ဒေသခံတွေကိုဧည့်သည်ရင်စစ်ပြီးဖမ်းဆီးတာနဲ့ညအချိန်အပြင်ထွက်တဲ့လူငယ်လူရွယ်တွေကိုလိုက်လံဖမ်းဆီးတာလို့ဆိုပါတယ်။မတရားစစ်မှုထမ်းဥပဒေအရစစ်မှုထမ်းဖို့လူသစ်စုဆောင်တဲ့အနေနဲ့ဖမ်းဆီးတာလို့လုံခြုံရေးအရအမည်မဖော်လိုတဲ့ဒေသခံတဦးက RFA ကိုပြောပြထားတာတွေ့ရပါတယ်။ညဘက်အစီရင်စီရင်နဲ့ဖမ်းတာတို့အဲ့ဒါတွေကကြုံပြော်မှာတော်တော်လေးလုံနေတယ်။စစ်ပေးရှောင်းနေဖမ်းတာမဟုတ်ဘူးဒေသခံတွေပါပါတယ်။ဖမ်းပြီးတော့စစ်သားစုဆောင်တာလေ90လောက်ရှိတယ်လို့သူကရှင်းပြပါတယ်။အော့ဖ်ကလာတတိယအပတ်အတွင်းမှာတန်တွဲမြို့နယ်နဲ့ဘွားမျိုးနယ်ကလည်းစစ်ဘေးတန်းရှောင်လာတဲ့ရခိုင်အမျိုးသား30ခန့်ကိုကြုံပျော်မြို့မဆေးအနီးမှာအစုလိုက်အပြုံလိုက်ဖမ်းဆီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ဖမ်းဆီးခံရသူတွေကိုကြုံပျော်မြို့နယ်အခြေဆိုင်ခလာရ36တပ်ရင်းမှာထိမ့်သိမ်းထားတာရှိသလိုစစ်မှုထမ်းဖို့အတွက်သက်ဆိုင်ရာစစ်တင်တန်းအကြောင်းတွေကိုလည်းပို့ခဲ့တာရှိတယ်လို့ဒေသခံတွေကသိရပါတယ်ရှင်။ဒီနေ့နေ့လည်ခင်းရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ပြည်သူအပေါင်းကိုစိတ်နှပြကျမ်းမာချမ်းသာပြီးဆရာနာရှင်စနစ်ဆိုလက်အောက်ကနေအမြန်ဆုံးလွတ်မြောက်ကြပါစေရှင်အာဇာနည်များတွေ